ไอ้เราเจอแล้วรู้ว่าเนี่ยเราไม่สั่งไอ้เดี๋ยวนี้อะไรพวกนี้เป็นมือบาสุโรที่พูดมาสุโรก็บอกว่ากูจะยิ่งก็บอกว่าซาเดนเลย မျိုးသမီးတွေကိုကိုင်ရီပြစည်းစီအောင်ကိုတိလက်ရောက်ကျူးလွန်နေဆိုပြီးတရားစွဲဆိုခံထားတဲ့ဗီဒင်ဆရာအောင်ချစ်ပူဟာအောက်ကလဆေးရနီမှာဗီဒင်ဟောကန်တစ်တစ်ခုဖွင့်လက်ခဲ့ပါတယ်။တာဂီတာမျိုးနဲ့တန်လင်းတရာချင်းကလမ်းပေါ်မှာရှိတဲ့တရားရှိတောင်ဖျားအနီးကဆိုင်ကန်တခန့်မှာဖွင့်လက်လိုက်တာပါ။ဗီဒင်ဆရာအောင်ချစ်ပူဟာ အရင်ကကိုရက်ကြီးဖေရမှာဗေဒင်ဟောကန်ဖွင့်လက်ခဲ့တာဖြစ်ပြီးအဲ့ဒီမှာဗေဒင်လာမိတဲ့အမျိုးသမီးတွေကိုကိုင်ရီပြပြအောင်ပြုမှုတယ်ဆိုတဲ့ဆွဆွဲမှုကြောင့်တရားရင်ဆိုင်နေရတာဖြစ်တယ်လို့ဗေဒင်ဟောကန်လည်းယာယီပိတ်ခံထားတာပါအိမဟောတော့အိမကလူကအိမရောကျဲတာလူကညာတော့မဆန့်အဲ့ဒီတွေကလည်းဟောကန်လေးပြမှုပြပါဆိုတော့ဒီဖွင့်ဖို့ဆိုပြီးတော့ခေါ်ပကောက်ကိုရက်ကြီးခေါ်ပကောက်
ยังไงเปลี่ยนพ่นพ่นหมดแล้วปู่นูเนี่ยโดดเลยแล้วก็เลยช่องชายเนี่ยดีเปียมาด้วยกูเนี่ยดีมาဖြစ်တဲ့ဥစ္စာတနေ့နေ့မှာဖြစ်တာမဟုတ်ဘူးဆောက်ဆိုတဲ့ဘာရယုံကြီး၃ကြီးကိုပြောကမလာတော့နောက်တစ်ယောက်ကကြတော့နှစ်ချင်းမလာဘူးနေမကောင်းလို့ဆိုပြီးတော့နောက်ချင်းကြတော့တရားရောတမန်သာထုတ်လိုက်တော့ရောက်လာပြီးခဲ့တဲ့ဘက်တနေ့နေ့ကဒါပဲနံပါတ်၁ချက်ချန်တန်တိုင်းမှာဟောနေဟောပြောနေတဲ့ဥစ္စာရက်ဆိုင်ခံလိုက်ရတယ်ဘယ်နေဟောကြီးပြေးလိုက်ရတာအခု၈လပိုင်းဆိုရင်9လရှိသွားပြီဝင်ငွေတွေအများကြီးဆုံးရှုံးတယ်အဲ့ဒါတက်ကောင်းသေးကထိခိုက်တယ်ကိုယ့်ရဲ့ဒုတိယဘုရားသခင်ခါလည်းပြောဥပါတယ်ဗာမင်းစင်ကနေပဲသွားထိတဲ့အတွက်ဘိုးကြီးထိခိုက်တာပေါ့ဘေးရင်ဆရာအောင်ချစ်ပူဟာအမျိုးသမီးတွေကိုကိုင်ရီပျက်စီးစေရန်ကိုထီးလက်ရောက်ကျူးလွန်မှုနဲ့တရားဆွဲခံထားပြီးသူ့အနေနဲ့လည်းတရားဆွဲဆိုသူတွေကိုဆက်သွယ်ရေးပုံမှာ66ခါကြီးနဲ့ပြန်လည်တရားဆွဲဆိုထားပါတယ်ပြီးခဲ့တဲ့ဇန်နဝါရီလကဘေးရင်ဆရာအောင်ချစ်ပူကိုစတင်တရားဆွဲမှုတွေလုပ်ခဲ့ပေမဲ့အခုချိန်မှသာတရားရုံးမှာစတင်စစ်ဆေးနိုင်တာဖြစ်ပြီးနောက်လာမယ့်ရုံးချိန်ကိုတော့ဩဂုတ်လ20ရက်နေ့စမ်းကြောင်းတရားရုံးမှာစစ်ဆေးသွားမှာဖြစ်ပါတယ်